ပြည်ထောင်စုငြိမ်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီတူအုပ်ကရာဝန်ကြီးဦးအောင်မင်းဦးဆောင်တဲ့အဖွဲ့တမတော်ကိုယ်စားလှယ်တွေနဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေကိုကိုစားပြုတဲ့တနိုင်ငံလုံးအပြစ်ခတ်ရစဲရေးလုပ်ငန်းညှိနှိုင်းရေး NCCD အဖွဲ့ကကိုယ်စားလှယ်တွေဆွေးနွေးနေကြတာဒီနေ့ဆိုရင်၃ရက်မြောက်ဖြစ်ပါတယ်ဆွေးနွေးပွဲကနေတနိုင်ငံလုံးအပြစ်ခတ်ရစဲရေးလက်မှတ်ရေးထိုးနိုင်ဖို့အတွက်နှစ်ဖက်လက်ခံနိုင်မဲ့သဘောတူညီချက်တွေရအောင်ဆွေးနွေးနေကြတာဖြစ်ပြီးမူကြမ်းမှာပါဝင်မဲ့အရေးအသားအသုံးအနှုန်းကိစ္စတွေကိုလည်းအဓိကထားဆွေးနွေးနေကြတာဖြစ်ပါတယ်ပြည်ထောင်စုဝန်ကြီးဦးအောင်မင်းကနှစ်နှစ်ကျော်ကာလအတွင်းအပြစ်ခတ်ရစဲရေးသဘောတူညီချက်တချို့ကိုရရှိခဲ့ပြီးပဋိပက္ခတွေကိုနိုင်ငံရေးနည်းရအဖြေရှာမယ်ဆိုတဲ့အနေထားတစ်ရက်ကိုတော့အကောင့်တွေဖော်နိုင်ပြီဖြစ်ကြောင်းပြောပါတယ်အရှိမြန်မာနိုင်ငံရဲ့အခြေအနေကိုကြည့်မယ်ဆိုရင်လွန်ခဲ့တဲ့ဒီနှစ်ကျော်ကာလအတွင်းမှာကျွန်တော်တို့အားလုံးကမှပြောက်ခဲ့တဲ့အပြန်အလှန်ယုံကြည်မှုကိုအခြေခံပြီးတစ်ခါတစ်ရေဆိုင်ရာသဘောတူညီချက်အစစ်အစစ်ရပြီးတော့ပြောရခြင်းနဲ့မိမိတို့ရဲ့လက်လက်ကျန်ပြည်ပကပြဿနာများကိုနိုင်ငံရေးလူ့ခွင့်ဖြည့်ရှင်းရန်ပြင်ဆင်ပြသတဲ့ပုံရိပ်ဖြစ်များအဖြစ်စစ်စစ်ပြုခဲ့လုပ်တဲ့နိုင်ငံရေးအခြေအနေတက်ကိုရောက်ရှိပိုင်ဆိုင်ထားပြီးဖြစ်တယ်လို့ဆိုမှာပါပါပါဒီမှာဒီမှာကတော့ဆိုင်ရာလက်လက်ကျန်ပွဲစီအားလုံးပါဝင်ပြီးရရှိခြင်းနဲ့ဒဏ်ကြီးကိုယ်တို့ကရရှိနေတဲ့ချက်ပါ။ဒီအနေနဲ့နိုင်ငံလုံးတိုင်းသာအပြစ်ခံရစေတဲ့ဘုရားချုပ်ဒီလိုဖြစ်ဖြစ်ဒီဘက်ကဘွားရဒေသများအားလုံးမှာပြစ်ခတ်ရစေတဲ့ဆရာပြစ်ဆက်များကိုပြောက်စွာအောင်ကျေဖို့လှုပ်ဆောင်နိုင်ရေးဆိုတဲ့မှန်ချက်များထားရှိပါပထမအဆင့်အနေနဲ့တနိုင်ငံလုံးအပြစ်ခတ်ရစဲရေးလက်မှတ်ရေးထိုးပြီးအဲ့ဒီကနေနိုင်ငံရေးဆွေးနွေးပွဲအစီအစဉ်ရောက်အောင်သွားဖို့ကိုလည်းအစိုးရဘက်ကပြောထားပါတယ်။လက်ရှိအခြေအနေဟာနိုင်ငံရေးနည်းနဲ့ဆွေးနွေးအဖြေရှာနိုင်မဲ့အခြေအနေတခုအစပြုလာပြီလို့ယုံကြည်တယ်လို့ NCCD အဖွဲ့ကောင်ဆောင်ဦးနိုင်ဟန်သာကပြောကြားထားပါတယ်။ဟောအရင်ရင်တုန်းကဆိုရင်ကျွန်တော်တို့ကတော့ဘယ်လိုနည်းကိုဦးစားပေးလဲဆိုတော့သဘောတော့ဒီလက်နဲ့ချုပ်ကြေးဒါမှမဟုတ်ဒီတော်ဟာနဲ့တည်းအဆူအလုံးတို့ဝါရည်ဒီနည်းကိုပဲကျွန်တော်စင်သားခဲ့နိုင်ငံရေးရပါကြောက်တယ်လို့လက်နဲ့ကြိုက်ပြီးတော့တော်ဟာရေးတွေဒီပုံကမှုတွေစစ်လာရတယ်ဆိုတဲ့အာကိုမိလဆရာပြီးတော့အဲ့ဒီအခြေခံကိုကျွန်တော်တို့မစင်သားခဲ့ဘူးဒါကြောင့်ကျွန်တော်တို့ကတော့ဟိုတချို့ဖွဲ့တွေကကျွန်တော်တို့လက်နဲ့ချုပ်သိမ်းနိုင်ခဲ့ပြီမဲ့နောက်ထပ်ပေါ်လာတော့ရုံနဲ့ရုံပဲရှိပါတယ်မပြေလည်နိုင်ဘူးပေါ့နော်ဆိုတော့အဲ့တော့ဒီနေ့နေထားမှာကျွန်တော်တို့ကအစ်စ်ကိုကျွန်တော်ရှာပြီးတော့မှာတကယ်နိုင်ငံရေးရစိတ်ဓာတ်ရေးရရောအားလုံးပြေလည်တဲ့ဒီကိုကျွန်တော်တို့နီလာရှာဖို့အဲဟိုအစပြုနေပါပြီလို့နော်ဒါတော့တော်တော်လေးကိုကောင်းလာပြီလို့ကျွန်တော်တို့လည်းဟိုမြင်ပါတယ်မနေ့ကဆွေးနွေးပွဲဒုတိယနေ့အထိအပြစ်ခတ်ရစဲရေးစာချုပ်မူကြမ်းရဖို့ဆွေးနွေးရမှာအခန်း9ခန်းရှိပြီးအခန်း1ထိသာပြီးအောင်ဆွေးနွေးနိုင်တဲ့အတွက်မူလထင်ထားတာတဲ့အချိန်ပိုကြမယ်လို့ပြောကြပါတယ်ကျွန်တော်တို့အခုကတော့ဆွေးနွေးပွဲကသွားနိုင်သလားဒီသဘောတူညီချက်တည်းမှာပါတဲ့ခေါင်းစဉ်တွေကိုအောက်မှာပါတဲ့စာသားတွေကိုကျွန်တော်တို့ကြားနိုင်သလားတော့ကျွန်တော်ဆွေးနွေးသွားမယ်ပြီးနိုင်မလားမပြီးနိုင်ဘူးလားဆိုတော့ကျွန်တော်တို့ဒီအခြေခံပြီးလို့ရှိရင်တော့ကျွန်တော်ညံသွားနိုင်တယ်လို့ထင်တယ်အခြေခံမှာအဲ့ဒီကကြတဲ့ချက်ဖြစ်တယ်တမတော်ကိုစားပြုတက်ရောက်တဲ့ဒုတိယဗိုလ်ချုပ်ကြီးသက်နာဝင်းကဖွဲ့စည်းပုံအခြေခံဥပဒေအရတမတော်အနေနဲ့ငြိမ်းချမ်းရေးမှာပါဝင်သွားမှာဖြစ်ကြောင်းပြောပါတယ်။ဒုတိယဝန်ကြီးဆုံးမှာဒီမူရေစီမြစ်သာရကလက်ခံ2008ခုနှစ်ဝန်ကြီးဝန်ကြီးအောင်လို့ခြင်းဒီမူရေစီဆောင်လမ်းပေါ်မှာလိုက်ပါဆောင်ရဲဆိုတဲ့ပုံစံလေးဆက်မှတ်ပြီးတာလားပြောပါဒီမူရာအားလုံးကိုလိုက်နာဆောင်ပြီးတော့မှာကျွန်တော်တို့တမတော်ပိုင်းကများတော့ဆောင်ရနေရေးရရှိတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုကိုစားပြုတဲ့ NCCD အဖွဲ့ခေါင်းဆောင်တအူးဖြစ်တဲ့ဗိုလ်ချုပ်ကွမ်မော်ကအပြစ်ခတ်ရစဲရေးကနေနိုင်ငံရေးဆွေးနွေးပွဲအထိဖြစ်လာဖို့အခုလိုပြောပါဗျာ။အရင်ကဘာလို့ဒီလိုမဟုတ်မိခဲ့တာလဲဆိုတော့ကျွန်တော်တို့ကဗိုလ်ချုပ်ကအရင်ကကျွန်တော်တို့ချုပ်ဆိုခဲ့တဲ့စာချုပ်ကအားနေချက်တွေရဲ့တုံ့နှံ့ပုံစံပေါ်ကဆိုအချက်တွေကိုပြန်ပြီးသုံးသပ်ခြင်းနဲ့ဒီကနေ့ single tax ရဲ့ဒီအားအရေးရှိတယ်ကွာလေတနင်္ဂနွေနေ့ဖြစ်ခရစီဒီစာချုပ်ကအရှင်မကြဘဲနဲ့ကျွန်တော်ပေါ့နေတယ်လို့ပြောကြည့်ပါလေကျွန်တော်တို့ခရယုံနေတဲ့ညော်တင်တာကတော့တနင်္ဂနွေနေ့ဖြစ်ခရစီဆိုရက်အနေထားကအားလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲကိုကြွားတဲ့ဆုံးရက်ကိုကျွန်တော်မြင်ပါတယ်ဒီတိကျင်းဆွေးနွေးပွဲကိုဝါပီသွေးစည်းညီညွတ်ရေးပါတီ UWSB ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDS စတဲ့အဖွဲ့တွေကကိုယ်စားလှယ်တွေပါတက်ရောက်ဆွေးနွေးနေကြပါတယ်